လာပါခင်ဗျာပရာလောကဝိတုဇာတန်လေးကိုတင်ဆက်ပြရမချေကြားရလို့လာပါပြီဒီညာတင်ဆက်ပြမယ့်ဇာတန်လေးကတော့ပစတ်တရမီလို့ကာဝပါလာတဲ့သစေဆိုဇာတန်လေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်နေမျိုးလေးတစ်မျိုးရဲ့တက္ကသိုလ်တစ်ခုကဖြစ်ပါလေဒုတိယစာတန်နဲ့တပိုင်းပြီးတဲ့ချိန်မဟုတ်နာမောဗျာတငယ်ချင်းတွေစောင့်ဝဲပြီးလို့အပျော်ခီးထွက်ကြတဲ့ချိန်မင်းထန်အောင်စီမြို့မင်းစောမြင့်သာရဲ့ထော့တငယ်ချင်း၅ယောက်ရဲ့မေဝင်းချစ်ဘူးထထရွှေသေးနီတို့တငယ်ချင်း၄ယောက်တို့ကအယံခင်ကြတဲ့အတန်းပေါ်တငယ်ချင်းတွေပါအဲ့ဒီထဲမှာမှမင်းထက်တယောက်တည်းတက္ကသိုလ်မှာရှိတဲ့မြို့မှာနေလို့သူတယောက်ပဲအဆောင်မနေရတာကျန်တဲ့လူတွေအားလုံးကအဆောင်မနေကြတာဒါပေမဲ့အဆောင်တွေကမတူကြဘူးမျိုးမင်းကတခြားအဆောင်မနေတယ်ကျန်တဲ့ယောက်ျားလေး၃ယောက်ကတော့အဆောင်တူတယ်ဇလန်နီကအခုလို့စပါတယ်မင်းတက်တို့တငယ်ချင်း၉ယောက်ဆောင်မွေးဖြစ်လို့ပြီးတာကြောင့်နေပြီးတော့အပျော်ကြီးထွက်ဖို့အတွက်အားလုံးတိုင်ပင်ကြတယ်ပြီးတော့ကားတောင်ပတ်စံအပြတ်ပေးပြီးပြီပြီးတော့မျိုးမင်းတို့ဆောင်ကလုံနေတယ်။ဒါကြောင့်မဲဆောင်မွေးဖြည့်ပြီးတာနဲ့ကို့မြုပ်ကိုအားလုံးပြန်ကုန်ကြတယ်။မျိုးမင်းတယောက်တည်းအဆောင်မှာရှိတော့ည7နာရီခွဲလောက်ကြတော့မျိုးမင်းတယောက်မင်းထက်စီကိုဖုံးဆက်တယ်။အဆောင်မှာသူတယောက်တည်းဖြစ်နေလို့မနေရဲဘူးလို့ပြောတယ်။ပြီးတော့ကြောက်လဲကြောက်တာကြောင့်မင်းထက်အိမ်မှာလာအိပ်ဖို့ပြောတယ်။ဟယ်လိုမင်းထက်လား။ငါမျိုးမင်းပါကွာ။ဟေးမျိုးမင်းဘာဖြစ်လို့လဲငါအဆောင်မှာတယောက်တည်းမဟုတ်လို့မင်းတို့အိမ်မှာငါလာအိမ်မယ်ကွာအေးမင်းအဆောင်မှာခဏလေးဆောင်နေငါလာခေါ်မယ်မင်းတက်တယောက်မျိုးမင်းတို့အဆောင်ကိုဆိုင်ခင်းနေအပြေးလေးမောင်းပြီးတော့ရောက်လာတယ်မိုးလေးကလည်းတဖွဲဖွဲနဲ့ကြာနေတာအဆောင်ရှိရောက်တော့မျိုးမင်းတို့အဆောင်ကမှောင်မဲနေတာမိုးကရောက်ထားတော့မီးကလည်းမပေးဘူးမင်းတက်တယောက်အဆောင်ရှိကနေအော်ခေါ်တယ်မျိုးမင်းကောင်မျိုးမင်းမင်းထက်အော်ကောင်နေတော့မှာပဲအဆောင်အိမ်မကြီးတကကလုံးကနေဆိုသူ့လိုလိုပြေးသွားပါတယ်မင်းထက်တရားနည်းနည်းတော့သိပြတ်သွားတယ်မင်းထက်ကကြောက်တတ်ပေမဲ့သူ့ကြောက်တတ်တာကိုလူမသိအောင်တော့လှုပ်တတ်တယ်အဆောင်တကားမကြီးကသူ့လိုလိုပြေးသွားတော့မျိုးမင်းအဆောင်ဘောကနေအတန်ကုန်ဟစ်တယ်မင်းထက်ရေမင်းထက်အဖို့ကိုတက်ခဲ့ကွာမြင်မြန်လားကွာကြောက်ကြောက်လန်းလန်းနဲ့မင်းထက်လည်းအပေါ်ကိုပြစ်တက်သွားတယ်။အဆောင်မောရောက်တော့နှစ်ယောက်သာအတော်လေးကိုကြောက်လန့်နေကြပြီ။မျိုးမင်းကတော့သူ့နေတဲ့အဆောင်ကြောင်းကိုတိုးတိုးတက်တန်တော့ကြားပါတယ်။အဆောင်မှာလူငယ်တယောက်ကိုကိုကိုကျိုးဆွဲချပြီးတော့ထိတ်သွားတာ။နှစ်ကြာလာတော့မိမိပျောက်ပျောက်ဖြစ်ကုန်နေ။လူများတော့တိတ်ပြီးတော့မချောက်လန့်ဘူး။ဒီနေ့မှမျိုးမင်းရဲ့မင်းထက်ရဲ့နှစ်ယောက်တည်းဆိုတော့နေနေတော့ခြောက်ချားစရာပေါ့ဗျာသူတို့နှစ်ယောက်အဆောင်အောက်ကိုလည်းမဆင်းရဲကြောက်ကလေးကြောက်အချိန်က7နာရီခွဲလောက်ရှိလာပြီမိုးပွဲ့ပွဲ့လေးကြာနေတာကြောင့်ပတ်ဝန်းကျင်တစ်ခုလုံးကလည်းတိတ်ဆိတ်ပြီးတော့မိုးအေးအေးနဲ့ကွေးနေပြီအဲ့ဒီအချိန်မှာပဲအဆောင်မှာမွေးထားတဲ့ကွေးနှကောင်ကဆွဆွငငပဲထအုပ်တယ်နှစ်ယောက်သာစက်သိမ်းမွှင်းကြီးတွေတော့ထသွားတယ်ပြီးတော့အပုတ်နဲ့လိုလိုရေမွှင်းနဲ့လိုလိုအနံ့တစ်ခုကသူတို့နှစ်ယောက်တည်းသိပြက်စရာမင်းထက်လေကြောက်ကြောက်လန်းလန်းနဲ့ခွေးဥတဲ့ဘက်ကိုလှမ်းကြည့်မိလိုက်တယ်အမလီပြကျိုးတချောင်းကန်ပြီးတော့လူတယောက်အဆောင်ဘက်စီကိုလမ်းလျှောက်နေတယ်မျက်နှာနေထားကလည်းခက်တိတိနဲ့အေးဆက်နေတဲ့မျက်နှာမျိုးဟဲ့ကောင်မျိုးမင်းဟိုမှာဟိုမှာမျိုးမင်းတယောက်ခုနကမြင်ဝင်းကိုမြင်တော့ကြက်တေးသေးသွားတယ်ဟဲ့ကောင်မျိုးမင်းဟင်သူတို့နှစ်ယောက်အပြင်လည်းမထွက်ရဲမေးလင်းရောင်ကလည်းဖြောင်းနိုင်မေးလေးသာတွန်းနာတာကြောင့်ပုံပြပြပဲမြင်ရတယ်။ခဏကြာတော့အဆောင်ပေါ်တက်ကိုတက်လာတဲ့ခြေတံကြားပြီးတော့သူတို့နှစ်ယောက်စီကိုခြေတံကဥတီလာနေတာ။ခြေတံနီးလာလေအပုတ်နှန်းကထောင်းကနေထောင်းကနေနဲ့ရလာလေးပဲ။သိပ်မကြလိုက်ဘူး။ခြေတံရက်သွားတယ်။ခဏကြာတော့တကားဖွင့်တယ်ကြားလိုက်ရတယ်။မျောမင်းနေတဲ့အခန်းပေးတကားကိုဖွင့်သွားတဲ့တန်။နှစ်ယောက်သာဘာလို့လို့လုပ်ရမှန်းမသိဘူး။အောက်ကိုဆင်းပြေးရင်လေခုနကခြေတံဝင်သွားတဲ့အခန်းရှိကနေဖြတ်သွားရမှာ
จ้าเลยเจ้าจ๋าเลยอบอมาดีใจเสนอเลยเจ้าไปตีบ่ไหวสิเด้ดีดอกไม้แท้ก็ญูเมออกกูซิ้นไปจักแม่กว่าบ่ตั้วเยบุกว่างาจ้าวโลตีดอกเมหาแม่งก็เลยกว่าซิ้นกูซิ้นมายามาแม่มาละเหยงาเตี่ยวเถออกกูซิ้นพี่แม่กว่าดีดอกมาญูเมเลยตูว่าไล่แม่ซอบิ๊ดเปียวเด้ลูกสิทธิ์ก็เลยซ้ําเจ๋เด้จောက်กว่าเด้สุดะยากูจี้เปียออกจี้มิจาเด้คุณน่ะก็ญูเมนี่เด้คันเบน่ะก็အခန်းထဲကိုဝင်သွားတဲ့ခြေတံထဲကိုကြည့်လိုက်မိတယ်ဟဲ့မြို့မတယောက်ကြောက်ကြောက်လန့်လန့်နဲ့ပဲခြောက်ကြည့်တယ်အမလီမြင်လိုက်ရတဲ့မြင်ကွင်းကလူတယောက်ထုတ်တမ်းပေါ်ကနေကျူးစက်ချတည်နေတဲ့မြင်ကွင်းကြီးမြို့မလည်းဘာမှစဉ်းစားမနေတော့ဘဲနဲ့အဆောင်အောက်ကိုတချိုးနဲ့ဆင်းပြေးပါတယ်မင်းထက်ပါရောပြီးဆင်းပြေးတာလေနှစ်ယောက်သားကြောက်ကြောက်လန့်လန့်နဲ့အဆောင်အောက်ရှေ့ရောက်တော့မင်းထက်တယောက်အော်ဆဲတယ်။ငိုးမတရေတအားချောက်ချင်နေတာ။ငါတို့မနှက်ပြန်နေပြီးတော့သွားမှာ။အဲ့ဒီမှာပါလိုက်ပြီးတော့ခြောက်ကွာ။မင်းထက်လည်းကြောက်စိတ်ရောဒေါသတွေရောပောက်ကွဲထွက်ကုန်နေ။မင်းထက်ရာဘာတွေလျှောက်ပြောနေတာလဲ။လာပါကွာ။မင်းတို့ပြန်မယ်။နှစ်ယောက်သားပြောပြောဆက်ဆုံနဲ့အိမ်ကိုရောက်သွားတယ်။မင်းထက်ဒေါသထွက်လို့အော်ဆွားခဲ့တဲ့စကားကသူတို့ရဲ့ပျော်ကြီးကိုဘလို့ဒုက္ခတွေတွေ့စီမှာလဲဆိုတာတော့သူစဉ်းစားခဲ့ပုံမရဘူးဒီလိုနဲ့မနှက်မိုးလင်းတော့တငငချင်းအားလုံးတက်တက်ကြွကြွနဲ့အပျော်ကြီးထွက်ကြဖို့စည်တင်ကြတယ်အဲ့ထဲမှာမျိုးမင်းနဲ့မင်းထက်ကတော့မျက်နာမူရတွေကတခြားသူတွေနဲ့မတူဘူးညကဖြစ်ပျက်ကိုပြန်တည်ရနေတယ်ထင်ပါတယ်ကားပေါ်မှာလူဆုံတော့နေပြီးတော့ကိုကြီးထွက်ခဲ့ကြတယ်ထထတယောက်မျိုးမင်းနဲ့မင်းထက်တို့ရဲ့မူရကိုကြည့်ပြီးတော့ဟဲ့နင်တို့ဘာဖြစ်နေတာလဲမျက်နှာတွေကလည်းမရွှေမပြနဲ့ဘာမှမဖြစ်ပါဘူးဟာအေးမွားလို့ပါဒီလိုနဲ့ကောင်းဖို့ကတင်ငယ်ချင်းအားလုံးပျော်ပျော်ပပဆိုတော့မျိုးမင်းနဲ့မင်းထက်လည်းအပျော်တွေကူးဆက်လာတယ်အဲ့ဒီမှာပဲအားလုံးနေပြီးတော့မှပြောခဲ့ပြီးတော့ညာ7နိုင်လောက်မှပြန်ထွက်ဖြစ်တယ်ကားဆရာကလည်းဒီတဲ့အချိန်နောက်မကြသေးဘူးအမြန်လမ်းမကြီးကနေမောင်းနေအားလုံးပင်ပန်းနေပြီဆိုတော့အိတ်တဲ့သူကအိတ်တယ်မအိတ်ဖက်တဲ့တချင်းဆိုသူကဆုံနေခဏကြာတော့ရွှေသိန်းတို့နိုးလာတယ်ဟဲ့တချင်းမဆိုကြပါနဲ့လားဟာအိတ်ချင်နေပြီအေးပါဟာအေးပါဟဲ့အကောင်လေးတချင်းနဲ့တိတ်တော့အီးနန်းနဲ့နှိပ်စက်နေတာလားအပုံနဲ့ကိုဟောင်းနေတာပဲဟာအီးပေါက်ဆရာလားဟာငါတို့လည်းအပုံနဲ့ရလို့နေတို့လို့ထင်နေတာခဏကြာတော့ကားထဲမှာအပုံနဲ့တွေကလှိုင်းထွက်လာတယ်။ဟာ၊ငန်လိုက်တာ။ဘာနဲ့တွေလဲ။အပုံနဲ့နန်ကြက်ကတော့ကားသမားကိုလမ်းပေးချရက်ခိုင်းပြီးတော့ကားအပြင်ကိုထွက်ရတဲ့အထိပဲ။မျိုးမင်းနဲ့မင်းထက်အနေငယ်တော့ရှင်းမိသွားကြတယ်။ဟဲ့ကောင်မင်းထက်မင်းမင်းညားကအော်ခခဲ့တာတကယ်များလိုက်လာလားမသိဘူးနော်။မဟုတ်တော့ပါဘူးကွာ။နှစ်ယောက်ကတူတူတူနဲ့ပြောနေကြတာ။အားလုံးကိစ္စပြီးလို့ကားပေါ်ပြန်တက်ပြီးတော့ခီးဆက်ခဲ့ကြတယ်အဲ့ဒီချိန်မှာတော့အပုံနဲ့ကမနန်တော့ဘူးလမ်းကလည်းလူရှင်းနေတယ်အလင်းရောက်ကလည်းကားမီးလေးလောက်ပဲရှိတာမင်းထက်ကားပြန်ထွက်တော့ငှက်နေတယ်မိကနေမိကနေဖြစ်နေတာသူ့ဘွေးမကစောမြင့်တာထိုင်နေတာခဏကြာတော့မင်းထက်တယောက်ထားော်တယ်ဟဲ့ကောင်စောမြင့်တာဘာဖြစ်လို့ငါနေရက်ကိုလာစိတ်တာလေကွာနားလေမင်းထက်စကားကြောင့်စောမြင့်တာတရားကြောင်အံ့ဖြစ်သွားတယ်ဟာမင်းထက်ငါမလုပ်ပါဘူးကွာမင်းကလေရဲထွတ်ထွတ်ဖွဲကတော့ကားနောက်မှာတချင်းလေးတည်းရင်းနဲ့အော်ဆုံနေကြတယ်ဒီတခါတော့မင်းထက်တော်တော်လေးကိုဒေါသထွက်သွားပုံရတယ်ဟဲ့ကောင်စောမြင့်တာငါနှစ်ရွက်ကိုမကြိုက်နဲ့လို့ငါပြောနေတယ်မင်းကငါထိုးမိတော့မယ်နော်အားလုံးမင်းတက်ကုန်နေစောမင်းတကလည်းသူမလုပ်ဘူးဆိုတာကြီးပဲအားလုံးမင်းထက်ကိုကြည့်ပြီးတော့ကြောင်အံ့အံ့ဖြစ်ကုန်ကြတယ်စကားပြောလို့တော့မဆုံးသေးဘူးအပုံနဲ့တွေကကားထဲမှာပြန်ပြီးတော့ထွက်လာတယ်အတော်လေးကိုနန်လာတာကြောင့်အားလုံးဒီတခါမှာတော့သတိထားမိကြတယ်အပုံနဲ့ကြီးကတအားနန်လိုက်တာနင်တို့တွေတစ်ခုခုမှားလာကြလားချစ်ဖို့တယောက်ကြောက်ကြောက်လန့်လန့်နဲ့ပဲမိလိုက်ပါတယ်ဒီတော့ရဲထွက်ကဝင်ပြောတယ်
ဘာမှရမှာလဲဟာအာနင်းတို့ကလည်းလမ်းဘေးမှာပေါ်ပါသွားတော့တောင်းမှန်ခဲ့ကြလားလို့မေးတာအခုလိုတွေဖြစ်နေတာမရိုးတော့ဘူးနော်ဟုတ်တယ်ဒါတခုခုဖြစ်နေပြီဆိုတာအားလုံးသိကြတယ်လန့်နေကြပြီအဲ့ဒီထဲမှာတော့မျိုးမင်းနဲ့မထက်ကတော့အတော်လေးကိုတုံ့နှောက်နေတယ်လမ်းကလည်းမောင်းကားကလည်း light track ဆိုတော့နောက်ခန်းမှာမီးမရဘူးကိုယ်ရောက်ထဲသွားတာမို့လို့ကားကချောင်းတယ်ထက်ထက်တယောက်ကြောက်လန့်ကြနေထအော်တယ်အာကားပေါ်မှာလူတယောက်ပါလာတယ်လူတယောက်ပါလာတယ်ဘသူပါလာလို့လဲငါတို့ကိုယောက်ပဲရှိတာငင်းထထမဟုတ်ဘူးခုနကကျိုးတချောင်းကင်ထားတယ်လို့ငါတွေ့တယ်ငါတို့အားလုံးကိုလိုက်ကြည့်နေတာဟာမဟုတ်တာဘာမှမရှိပါဘူးဟာရော့ရော့ရော့ရေးတောက်လိုက်ရေးတောက်လိုက်ဆိုမှထထတယောက်ခဏပြောင်းနေသွားတယ်မင်းထထမျိုးမင်းကတော့အရန်ကိုတုံ့နှောက်နေပါတယ်ပြီးတော့ဖြစ်လာသမျှဝန်ခံရင်လဲတငယ်ချင်းတွေစိတ်ဆိုးကြမှာမလို့ဘာတခုမှဝင်မပြောဘူးခဏကြာတော့ရဲတော်ကိုယ်တိုင်သုံးမသိတဲ့လူတယောက်ကားပေါ်ပါလာတာကိုတွေ့လိုက်ရတယ်ဟဲ့လူခမားဘာတူလဲဟင်ဘေးကလူတွေအားလုံးရဲတော်ကိုကြည့်ပြီးတော့ကြောင်အံ့ဖြစ်သွားတယ်ရဲတော်တယောက်ဘေးကလူတွေစကားကြောင်သိချပြန်ကြည့်တော့ဘာတူမှမရှိဘူးငါခုနကလူတယောက်တွေ့လိုက်တယ်။အဲ့တယောက်ကငါတို့ထဲကမဟုတ်ဘူး။ငါတို့အားလုံးကိုလိုက်ကြည့်နေတာ။ကားပေါ်မှာပါလာတဲ့လူအားလုံးကလည်းကြောက်တက်နေကြပြီ။ဒီတော့ကားဆရာကိုကားခဏရက်ခံပြီးတော့အကျိုးကြောင့်ပြောပြတယ်။ကားဆရာကတော့သိကြောက်တဲ့ပုံမပေါ်ဘူး။သူလည်းကားကောင်းကင်းကနေအပုံနဲ့တစ်ချက်တစ်ချက်ရတယ်လို့ပြောတာလေ။အားလုံးကပို့ကြောက်လာတယ်။စောမင်းသားကတော့ကားဆရာအခုခုလောက်ပါအောင်ဗျာအေးရတယ်ငါလုံမယ်ဒါငါကငါပိုင်နေကားဆရာကပြောလိုက်တယ်ဒီကားပေါ်မှာပါလာတဲ့ကားဒီကားကငါကငါပိုင်နေမင်းကိုကားပေါ်ကမတင်နိုင်ဘူးအခုချက်ချင်းစဉ်းတန်းပတ်ဝန်းကျင်ကတိတ်ဆိတ်နေတာကြောင့်ကားဆရာရဲ့တန်ကဟိမ်မိထွက်လာတယ်ခဏကြာမှာတော့ငါကိုခေါ်လာတာငါလိုက်မယ်မဆင်ဘူးအဲ့ဒီတန်ကဘယ်နေရာကမှမသိပဲနဲ့ဘသူအော်မှလည်းမသိပဲနဲ့ဖတ်ပေါ်လာပါတယ်မိန်းကလေးတွေကတော့အရန်ကိုကြောက်နေကြပြီကားပေါ်လည်းပြန်မတက်ရဲရောက်တဲ့နေရာကလည်းအမြန်လမ်းမကြီးဆိုတော့ဘယ်မှမဝင်စရာမရှိဘူးခဏကြာတော့မိန်းဝင်းတယောက်တုံ့ပြန်ဖြစ်လာတယ်ကြည့်ရတာတည့်ရဲဝင်ပူးတလို့ပဲအတန်အော်အော်ကြီးနဲ့ထွက်လာတယ်ယောက်ျားတယောက်ရဲ့အေးဆက်ဆက်မာကြောတဲ့တန်ကြီးမိန်းတို့ခေါ်တော့ကခေါ်လာပြီးတော့အခုကြမှာငါ့ကိုကားဘော်ကဘာလို့ဆင်ခိုင်းတာလဲမင်းကိုဘသူခေါ်လာလို့လဲဘသူမှခေါ်မလာဘူးကွာကားဆရာကမကြောက်တက်လို့တော့ပါသေးတယ်တရက်ပူးကတ်ခံရတဲ့မေဝင်းလက်ညိုကမင်းထက်တဲ့မျိုးမင်းတို့ဘက်ကိုလှည့်လာတယ်ဟိုကောင်နှစ်ကောင်ညကငါ့ကိုခေါ်လာတာအတတ်နဲ့ကြီးနဲ့ပြောဆိုတော့အားလုံးလန့်ကုန်တယ်ဘသူတွေလဲကားဆရာကဝင်မိလိုက်တာမင်းထက်တဲ့မျိုးမင်းတို့ကိုလက်ညှိုးထိုးပြတယ်အားလုံးရဲ့မျက်လုံးတွေကသူတို့စီကိုရောက်လာတယ်။မေဝင်းရဲ့ခြင်တွေကအတော်လေးကိုကြည့်ရဆိုလာတယ်။မျက်လုံးနှလုံးကအပြင်ကိုပေါက်ထွက်မဲ့လား။လက်တွေခြေတွေကလည်းဝေးကောက်ပြီးတော့တတော်ကိုခြေနေဆုံးနေပြီ။ဒီတော့မှမင်းထက်တယောက်မင်းညကမျိုးမင်းတို့ဆောင်မှာဖြစ်ပျက်ခဲ့တာတွေကိုအားလုံးကိုပြန်ပြောပြတယ်။အားလုံးလည်းတိတ်သွားပြီမလို့။မေဝင်းကိုပူကတ်မနေပဲကားပေါ်မှာဆက်မလိုက်ဘူးအမျိုးမျိုးပြောဆိုပေမဲ့မရဘူးသူ့နေရာရောက်မှဆင်းမဲ့ပဲပြောနေတာတရေတကောင်ပါလာတော့ကားပေါ်မှာဘသူမှလိုက်မရတော့ဘူးမထူရတဲ့ဆုံးမှာတော့ရဲထုံးနဲ့မင်းထက်ကမေဝင်းကိုချုပ်ပြီးတော့ကားပေါ်ပြန်တင်တယ်ကားဆရာကလည်းအကြံကုန်သွားတာကြောင့်အနည်းဆက်ဆုံးဖုန်ကြီးချောင်းကိုမောင်းရတယ်နေပြီးတော့ကပြန်လာတာလမ်းတစ်ဝက်မကျိုးသေးတာကြောင့်ကားဆရာမိုင်းကုန်ဖွင့်ပြီးတော့ဖုန်ကြီးချောင်းကိုမောင်းရတယ်ဒီလိုနဲ့ဖုန်းတော်ရဲ့ကြောင်တစ်ကြောင်ရောက်တော့မေဝင်းကလုံးဝကနာမငြိမ်တော့ဘူးကြောက်တယ်ငါမလိုက်ဘူးနော်ငါမလိုက်ဘူးအတင်းအော်ဟိရောင်းကန်နေပေမဲ့ချုပ်ထားတာကြောင့်လှုပ်လို့မရဖြစ်နေတယ်ကားဆရာနဲ့မင်းကလေးတွေကဖုန်းကြီးကိုနှောပြီးတော့အကျိုးကြောင်ရှင်းပြအကူကြီးတောင်းကြတယ်မေဝင်းကဖုန်းကြီးရှေ့ရောက်တော့ဒီကိုယ်တည်းကငါမထွက်ဘူးနော်
ငါးနေရာထိလိုက်မှာမေတ္တာဓာတ်ပြည့်တဲ့ဘုန်းကြီးကတရားပြတဲ့အခါမှာတော့မေဝင်းကိုတဲကနေတရေကထွက်သွားတယ်ဘုန်းကြီးကတော့တကားလေးတို့ဘုန်းကြီးကျောင်းဝင်းတဲကတရေခိုင်းတကန်ချိုးပြီးတော့ယူခဲ့ပါနုံမေတ္တာအောက်ဆင်းပြီးတော့တရေခိုင်းအမြန်သွားချိုးတယ်တရေခိုင်းချိုးပြီးဘုန်းကြီးကိုပေးလိုက်ပါတယ်ဘုန်းကြီးကလည်းငါးနေရာထိလိုက်မယ်ဆိုတဲ့တကားဒီတရေခိုင်းမှာဝင်ပူးကပ်ပြီးတော့ခိုက်သွားပါလူတွေကိုမပုတ်ကပ်ပါနဲ့တရခိုင်းကိုပုတ်ကပ်ပြီးတော့တင့်နေရာထိလိုက်သွားနိုင်ပါလေခဏကြာတော့တရခိုင်းကြီးလှုပ်သွားတယ်အားလုံးသိလိုက်ပါတယ်မေဝင်းကိုယ်တွေကတရကတရခိုင်းကိုဝင်ပုတ်ကပ်သွားတာဘုန်းကြီးလည်းတရခိုင်းကိုကားနောက်တနေရာမှာသိချထားဖို့မှားလိုက်တယ်တကားလေးတကမာလေးတို့ပြန်လို့ရပါပြီမေဝင်းကကြောက်တဲ့ကြားနဲ့ထပ်မိတယ်တပည့်တော်ဦးထေကတယောက်ကိုပြန်ပုတ်ကပ်ရင်ဘယ်လိုလုပ်မလဲဖះ။ကိုကြီးပြေးလိုက်ပါဦး။ကဲကဲကဲ။ဖះစင်မှာတင်ထားတဲ့တောက်တော်ကြီးနဲ့တရခိုင်းမိမှာဆီးချလိုက်ပါမယ်။တင်ပါဖះ။အားလုံးလဲဖုန်းကြီးကိုကြောက်ပြီးတော့ခီးပြန်ထွက်ကြတယ်။လမ်းမှာတော့ဘသူမှတခြင်းမစိုးရတော့တယ်လို့ဘသူမှလည်းမအိပ်ရတော့ဘူး။ဘသူမှလည်းစကားမပြောရကြဘူး။အချိန်တိုင်းကိုနေရာကိုပြန်ရောက်တော့မင်းထက်ကလှုပ်ရှားရှိတာတွေလုပ်နေပါလေ။ဘာလဲဆိုတော့သူလုတ်ခဲ့တဲ့ပြည်တစ်ခုကိုသူလုတ်ရတော့မှာမင်းထက်လေတရခိုင်းကိုယူပြီးတော့ခမားနေရရောက်ပြီးဘသူကမှမနှောက်ရှင်းနဲ့အဲ့လိုပြောပြီးတော့တရခိုင်းကိုမျိုးမင်းတို့အဆောင်တွေကိုပြစ်ထက်လိုက်ပါတယ်မင်းထက်ကိုလည်းဘသူမှစိတ်မဆိုးကြဘူးအချစ်ဆုံးခင်ဆုံးတန်ငယ်ချင်းတွေပဲကြောင်ကြီးပြိပြီးတော့ပြန်ဖွင့်တဲ့ခါမှာတော့အကကတူကြောင်သားဘွားရဲ့အတွေ့အကြုံတစ်ခုကိုတစစီပြန်ပြောရင်းနဲ့အမှတ်တရဖြစ်နေပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပြီးကြတဲ့ပရလောကဇလန်လေးပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။